Hello, my name is Lavashin. Tini Piome Changya Ligaro. Dermatology ma, tu yare, di primary skin lesion in a, patate, dermatology rego, piodo mapsipare. Skin lesions leo, popiare akama bono. Primary skin lesions ne, secondary skin lesions subiro, namu quetare bono. Aro, skin lesions sura ga, di skin eruption sura, visible skin lesions, primary skin lesion ma solution to ga the normal skin ma solution eruption to cook chit up no a solution to a below pondre ladale so in flat race fluvial fill and wheeze sare pongsan in lare bono the flat ma solution flat lesion si ma solution macules si patches di pare race lesion ni ma so yin papules plaques nodules tumor ne cyst di pare fluvial fill lesion si ma solution blister ne vesicles si pare pustules si pa me now the temporally elevated bono the articaria lesion si wheeze so rari pa me bono ara yo primary skin lesion lo call lai pi ro secondary skin lesion so ra ga ro di primary skin eruption chit pi de a kha ma thap pi ro ma naw thae tu wa thap pi ro paw la de eruption ni go secondary skin lesions lo call ba de primary skin lesion ni ma pyaw daw me kaung sin ni ga ro macules and patch erythema and papula, leucoderma, papules and plaques, nodules and tumor, blister and vesicle, fistula and cyst, ne, we look the body. Macules, bono, macules, suraga, small flat lesions, no, turuga, the non-pulpable, bono, non-pulpable, suro, to a skin, ne, yibin, ni, tatare, shin, ne, lesions, flat lesions, go, macules, lo, collide, to a size, garo, less than 1 centimeter, lo, to yare, the show textbook de ma ro less than 0.5 cm so pi ro phyat de textbook de le shi de di ma ro less than 1 cm so pi ro pyo cha me no a ro di kala tu ye kala ga ro di deposited substance de paw ma muti pi ro tu a myo myo kwe twa nai ne most commonly ya ro melanin deposition phit da a mya song phit de a ra so yin no tu a brown or black color phit ma paw no da hemosiderin so lotion da brown lesion ni tui nai ne now dress solution da dusky red paw no dusky red or the gray color ro alu myo ha ri tui ya me now carotene no pine pigment no no yellowish color lo myo lesion ni myo le tui ya de tui ya nai ne now the foreign substances si ye color ni le da tui nai ne paw no a ro di ma ro brown macules ko tu a pya tha da a ro patch paw no patch ka solution ba le so yin macules a chi sa ri ko pyo da be no large macules ko ma 1 cm or greater no a ra ri ko patch lo kho lai de a ro tu ko belo disease si myo ma twei ya ma le so vitiligo so da myama lo ro khyu tin bo no di paw ma pya tha de di pigmented macules no di pigmented sorry patch bo no a ro di extremities ma twei ya de ha now di nevus flammeus so da ro khle le di ma twei ya de po white stain ပြောတာပေါ့เนาะအဲ့တော့ဒီ pink macules or patch ပေါ့เนาะ pink patch လို့မျိုးဟာတွေကိုဒါသူကတွေ့ရတယ်အဲ့ဒီဒီ patch ရဲ့ကောင်းစင်အောင်မှာထည့်လိုက်တယ်ပေါ့เนาะအဲ့တော့ဒီ macules ရဲ့စောစောက color changes တွေပေါ့เนาะ color changes တွေပေါ့မှာ multi ပြီးတဲ့ခါကျတော့သူကဒီမှာဆိုရင် erythema papula pigmented macules leucoderma တွေဆိုပြီးတော့ဒါတွေကိုဒီ macules or patch ရဲ့ကောင်းစင်အောင်မှာထည့်ထားတယ်မယ်ရီသီမာဆိုလို့ရှိရင်တော့ဒါတီလန်ဂျီအတေရှာကြောင့်ဖြစ်တာဒီပပူရာကတော့ဒီ blood vessel rupture ပေါ့နော် blood leakage ရသွားပြီးတော့ RVC ရဲ့ extravasation ကြောင့်မလို့ဒီ purple or pink color တွေ့ရတယ် now the pigmented macules ေပေါ့နော်အဲ့ဒါတွေကတော့ melanin deposition ကြောင့်ဖြစ်ပြီးတော့ဒီ melanin နေနေသွားတဲ့ condition မျိုးကတော့ leucoderma ဆိုပြီးတော့ခေါ်လိုက်တယ်ပေါ့နော်အဲ့တော့ erythema and papula ပေါ့နော်သူတို့ကဒီ macules ရဲ့ကောင်းစင်အောက်မှာပဲပါတာသူတို့ကိုတက်တက်လေးထပ်ပြီးတော့ခွဲထုတ်ပြီးတော့ပြောထားတာပေါ့နော်ဒီမှာကအဲ့တော့ erythema ဆိုတာကဘာလဲပေါ့နော်ဘာလဲဆိုရင်သူတို့က
patchy redness เนาะตัวดีดาอะคูดีปုံมาဆိုလို့ရှင်ဒါပမရီသိမ်းမကိုပြထားတာအဲ့မှာဆိုရင်ဒီမှာ patch လေးနေね redness ကိုတွေ့ရတယ်ဘာကြောင့်ဖြစ်တာလဲဆိုရင် vasodilation or hyperemia in the dermal papillae and sub papillary layer အဲ့တော့ damage ဆင်းမှာဆိုလို့ရှင် blood vessel cutaneous blood vessel dilatation ရနေတယ်ဒါပေမဲ့သူတို့ရဲ့ထူခြားချက်က no blood leakage เนาะ blood vessel rupture မဖြစ်တဲ့အတွက်ကြောင့်မလို့ leakage မရဘူးအဲ့တော့သူတို့ကိုဘယ်လိုဆန်းကြည့်လို့ရမလဲဆိုလို့ရှိရင် dioscopy နဲ့ဆန်းတယ်ပေါ့နော် dioscopy ဆိုတာက skin lesion ကို glass light လေးနဲ့ဖိကြည့်လိုက်လို့ရှိရင်ဒါဘယ်လိုတွေ့ရမလဲပေါ့အဲ့တော့ဖိကြည့်လိုက်လို့ရှိရင်သူက erythema ကဒီ vasodilation ကြောင့်ဖြစ်တာဆိုလို့ရှိရင် erythema fade ဖြစ်သွားတယ်နော်ဖျော့သွားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါဒီ dioscopy မှာဆိုလို့ရှိရင်ဒါ erythema လို့ပြောလို့ရတယ်နောက် papulla ဆိုတာကတော့puppet to private hemorrhagic lesion သူရဲ့နာမည်ဒါပေမဲ့ hemorrhagic lesion ဆိုတဲ့အတွက်ကြောင့်မလို့ skin မှာဒီ cutaneous blood vessel တွေ rupture ဖြစ်သွားတယ်အဲ့တော့ blood leakage in the dermis เนาะအဲ့တော့သူကဒီပုံမှာဆိုလို့ရှိရင်ဒီလိုမျိုးလေးတွေပေါ့เนาะဒီ papulla lesion လေးတွေเนาะ with the red lesions နေတွေ macules တွေကိုတွေ့ရတယ်ဒါပေမဲ့သူကခုနက erythema နဲ့ကြွားတဲ့အချက်က dioscopy လုပ်လို့ရှိရင်သူတို့က fade ဖြစ်မသွားဘူးပေါ့เนาะအဲ့တော့ petty case ဆိုတော့ papulla ဟိုမှသူက less than 2 mm in diameter ဒီအသေးလေးတွေပေါ့เนาะအဲ့ဒါတွေကို petty case လို့ခေါ်လိုက်တယ်နောက် ecchymosis ကတော့ papulla ဟိုပဲ 1 to 3 cm ပိုကြီးတဲ့ lesion တွေကိုတော့ ecchymosis လို့ခေါ်လိုက်တယ် hematoma ကတော့ပိုပြီးတော့ larger ဖြစ်တဲ့ elevated လည်းဖြစ်တယ်ဆိုလို့ရှိရင်เนาะ hematoma လို့ခေါ်လိုက်တယ်ဒီပုံမှာဆိုလို့ရှိရင်ဒါ surgery လုပ်ပြီးတော့ဖြစ်လာတယ်ဒီ lip မှာ hematoma ကိုပြထားတာဖြစ်တယ် leucoderma ပေါ့နော် leucoderma ဆိုတာကတော့white patch by total absence of melanin เนาะ completely depigmented macules ကိုပြောတာပေါ့နော်လုံးဝဒီ macules ကိုမှဒီ leucoderma ကလည်းဒီ macules ရဲ့ကောင်းစင်အောင်မှာပြောတာပေါ့နော်အဲ့တော့သူကcompletely depigmented လုံးဝ pigment ဒီ melanin pigment လုံးဝမရှိတော့ဘူးအဲ့တော့ဘယ်လိုဟာမျိုးတွေမှာဘယ်လို disease တွေမှာလဲဆိုရင် albinism တို့ vitiligo vitiligo ကတော့စောစောကပြထားတဲ့ပုံတွေမှာပါပြီးဒီပုံကတော့ဒါ albinism ကိုပြထားတာဒီမှာဆိုလို့ရှိရင် albinism နော်ဒီမှာဟိုစပင်တွေလည်းအကုန်ဖြူနေတယ်ဒီမှာဒီ hair တွေပေါ့နော်ဒီeyebrow စီလည်းဒါဖြူနေတယ်ပေါ့နော်ဒီ body hair စီလည်းဒါအသေးချာဒါအနိကက်ကြည့်မယ်ဆိုလို့ရှိရင်ဖြူနေတယ်နော်အဲ့ဒါကို albinism လို့ခေါ်တယ်နော်အဲ့တော့ဒီ white patch by decreased melanin ဒီ partially depigmented leucoderma စီလည်းရှိတယ်နောက် white halo ဆိုတာတော့ဒီ eruption တစ်ခုရဲ့ဘေးမှာသူက melaninpigment တွေနည်းသွားပြီးတော့မရှိတော့တာကိုသူကဒီ pigmentation around eruption เนาะအဲ့ဒါကို white halo လို့ခေါ်လိုက်တယ် now papules ပေါ့เนาะ papules တွေอ่ะဆိုလို့ရှင်ပါတယ်လေအဲ့တော့ localized elevated lesion เนาะသူကဟိုဒီ skin surface ပေါ်ကိုဒါအပေါ်ဒါတက်နေတဲ့ဟာပေါ့နော် elevated ဖြစ်နေတဲ့ဟာပေါ့နော် skin surface မြင့်နေတဲ့ဟာမျိုးတွေအဲ localized ဖြစ်တယ်ဥပမာဒီပုံမှာဆိုလို့ရှိရင်ဒါ lichen lichen papules တွေပေါ့နော်နော် lichenoid papules တွေကိုဒါပြထားတာအဲ့တော့အဲ့လိုမျိုးဟာတွေကို lesion တွေကိုကျတော့ papules လို့ခေါ်တယ်သူရဲ့ size က less than or equal 1 cm လောက်ပဲရှိတယ်အဲ့ဒါကို papules လို့ခေါ်တယ်အဲ့တော့သူရဲ့ surface ကဆိုလို့ရှိရင်အမျိုးမျိုးတော့ဖြစ်နိုင်တယ်ဒီမှာကတော့ lichen ကတော့ smooth เนาะအဲ့တော့ smooth orတချို့ lesion က red ဖြစ်နိုင်တယ်နောက်ဒီ amplicatedဒီအလဲမှာခြိုက်သွားတာပေါ့နော်အဲခြိုက်သွားတဲ့ lesion မျိုးတွေလည်းဥပမာ molluscan လိုဟာမျိုးဆိုရင် molluscan papulla တွေက implicated lesion တွေတွေ့ရတယ်။နောက် filiform ဆိုတာ wart လို့ပါတော့မှာတွေ့ရတဲ့ဟာမျိုးပေါ့နော်။အဲ့တော့ filiform papulla တွေ့ရတယ်။အဲ့တော့သူကဆိုလို့ရှိရင်ဒီ epidermis ဆင်မှာ inflammation ရလို့ဒါမှမဟုတ်လို့ရှင်ဒါမဲ့ edema ရလို့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင် growth တခုခုပေါ့နော် proliferate ဖြစ်လာတယ်ပေါ့နော် tumor လို့ဟာမျိုးပေါ့အဲ့လိုမျိုးတွေကြောင့်မို့လို့ဆိုလို့ရှင်သူက papules lesion စီ papulla lesion စီပေါ်လာတယ်ပေါ့နော်အဲ့တော့သူရဲ့ပုံစံဒီ characteristic အနေနဲ့ကဘယ်လိုမျိုးတွေ့ရမလဲဆိုရင် serous เนาะ serous papule ဒီမှာ serous papule တွေ့ရမယ်ဒီမှာဆိုလို့ရှင်ဒီမှာ
ပက်ပျက်စိတ်မှာဆိုလို့ရှင်ဒါအထဲမှာသူက fluid fill ပေါ့နော် fluid fill ဒါပက်ပျက်စိတ်လို့ဟာမျိုးလေးတွေပေါ့နော်အဲ့တော့ဒီမှာဆိုလို့ရှင် keratotic ပက်ပျက်စိတ်ရှိတယ် now ဒီမှာဆိုလို့ရှင် solid ပက်ပျက်စိတ်ရှိမယ် now ဒီမှာဆိုလို့ရှင် perifollicular ပက်ပျက်စိတ် non follicular ပက်ပျက်စိတ်ဆိုပြီးတော့ types အမျိုးမျိုးဒါရှိတယ်ပေါ့နော်အဲ့တော့plaques ပေါ့เนาะ plaques ကကြတော့ပတ်ပြူးစီပေါင်းသွားတာအလွယ်ပြောရရင်တော့ပတ်ပြူးစီပေါင်းလိုက်ရင်ဒါ plaques လို့ပြောရဲအဲ broad pubes or confluence of pubes เนาะသူကအဲ့တော့ပတ်ပြူးစီပေါင်းသွားတယ်ဆိုတော့ဒါ size ကပိုကြီးလာမှာပေါ့အဲ့တော့ more than 1 cm ရှိတယ်เนาะသူကအဲ့တော့ဒီ skin surface attack သူကမြင့်နေเนาะအဲ့တော့ solid plateau like elevation เนาะ solid plateau like elevationနော်အဲ့လိုပုံစံမျိုးတွေ့ရမယ်ဥပမာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါ plaques တခု psoriasis plus plaques ကိုပြထားတာအဲ့တော့ normal skin type ပို့ပြီးမြင်တယ် solid plateau like elevation ကိုဒါဒီ papules စပေါ်လာတော့လိုမျိုး papules အသေးလေးတွေအဲ့မှာသူတို့တစ်ဖြည်းဖြည်းနဲ့ပေါင်းသွားတဲ့အခါမှာဆိုရင်ဒါ plaques ပုံစံဖြစ်လာတာကိုပြောတာနော် no juice and juice မှာပေါ့နော် no juice ရာဆိုလို့ရှိရင်ကတော့ဒီ localized elevated lesions center in the dermis or subcutaneous fat သူကဗာလဲဆိုရင်သူကနည်းနည်းလေးပို့ပြီးတော့ deep ဖြစ်သွားပြီ dermis ဆင်းမှာ subcutaneous fat ထဲမှာအဲ့ရနေပြီးတော့မှဖြစ်လာတယ်သူကလည်းအဲ့လိုပဲ localized elevated lesion ပဲသူကကြတော့1 to 2 cm လောက်ရှိတယ်ပို့ပြီးတော့ဒါကြီးရယ်ပေါ့နော်ကြီးရယ်အဲ့ဒါကိုမျိုးကျူးလို့ခေါ်လိုက်တယ်အဲ့တော့ depth ကပို့ပြီးတော့net ပြီးတော့size ကပို့ပြီးတော့ဒါကြီးရယ်ပေါ့နော်ပတ်ပြုံးတဲ့စာလို့ရှိရင်အဲ့တော့tumor or neoplasm ဆိုတာကတော့ဒီ intensely proliferated မျိုးကျူးစီကိုပြောတာပေါ့နော်with various variable size and shape เนาะအဲ့တော့သူက size and shape ကတော့အမျိုးမျိုးဖြစ်နိုင်တယ်ဒီ intensely ဒီ tumor or neoplasm ဖြစ်တဲ့အတွက်ကြောင့်မလို့သူကအရင်ကို proliferation ဖြစ်တဲ့ no juice ကိုဟိုဒါ tumor or tumor no juice လို့ဒါပြောလိုက်တယ်ပေါ့ဒီမှာကတော့အဲ့ဒါအပုံကတော့basal cell carcinoma ကိုပြထားတာเนาะ no juice အောက်ကပုံကတော့ဒါ no juice ဆိုဒါမဟုတ်ဘူးပေါ့เนาะဒါကတော့ plaques လို့ပုံစံမျိုးပေါ့သို့တော်လည်းဒါက tumor or neoplasm တခုအနေနဲ့ size and shape မျိုးရှိနိုင်တယ်ဆိုတာကိုပြတဲ့အနေနဲ့ဒါ melanoma ကိုtumor တဲ့မှာထည့်ထားတာပေါ့เนาะတခြားဒီ keratoacanthoma လို့ပါတော့အဲ့လိုမျိုး tumor တွေဆိုလို့ရှိရင်လည်းဒီလိုမျိုး nodular lesion တွေပုံစံမျိုးကိုတွေ့ရတယ်နောက်တစ်ခုကတော့ blister and vesicle ပေါ့เนาะမြန်မာလိုပြောရင်တော့အရေးကြီးမှုတွေပေါ့နော်အရေးကြီးမှုတွေကကြတော့ဒီအပေါ်ဆုံးကပုံကတော့သူ့ရဲ့ဟိုဘယ် level မှာဖြစ်တယ်ဆိုလို့ရှိရင်ဘယ်လိုမျိုးပုံစံမျိုးတွေ့ရတယ်ဆိုတာနဲ့ဒီ bullous နဲ့ vesicle lesion ကဘယ်လိုကွာခြားလဲဆိုတာကိုဒါပြထားတယ်ပေါ့နော်အဲ့တော့သူက blister ဆိုတာက elevated skin lesion ပဲเนาะဒီမှာ elevated skin lesion ပဲ enclosed by a membrane နဲ့ဒီအပေါ်ကအမေးပါတစ်ခုနဲ့ဒါဖုံးအုပ်ထားတယ်ပေါ့เนาะအဲ့တော့သူ့မှာ transparent fluid တွေပါတယ်အဲ့တော့ plasma တို့ဒီ cellular material စီပေါ့เนาะဒါတွေဖြစ်နိုင်တယ်ဒါဥစဉ်ဖြစ်ပြီးတော့ခါကြတော့မှဒီအဒီမရပြီးတော့ခါကြတော့မှဒီအထဲထဲမှာဒါဒီ fluid တွေfluid fill ပေါ့เนาะ fluid fill lesion ကိုဒါ blister လို့ဒါပြောရဲပေါ့เนาะအဲ့တော့ blister မှာဆိုလို့ရှိရင်ဒီအောက်ကပုံမှာဆိုလို့ရှိရင်ဒါ blister เนาะဒီ blister ပုံလေးကိုပြထားတာအဲ့တော့ blister မှာ flaccid blister ရှိတယ် tense blister ရှိတယ် flaccid blister ဆိုတာကတော့အလွယ်တကူပေါက်သွားနိုင်တယ်เนาะသူ့ရဲ့နာမည်ဒါမဲ့အလွယ်တကူပေါက်နိုင်တယ်အဲ့တော့ဒီ epidermal prickly อ่ะဟောဒီပုံမှာပြန်ကြည့်လိုက် epidermis ဆင်းမှာသူอ่ะရှိရဲဆိုလို့ရှိရင်အပေါ်ရံလေးမှာရှိတဲ့အတွက်ကြောင့်မလို့ membrane ကလည်းအပေါ်မှာ skin သူ့ရဲ့ membrane ကလည်းပါတဲ့အတွက်ကြောင့်အလွယ်တကူပေါက်သွားနိုင်တယ် erosion စီသူပေါက်သွားရင်တော့ဒါ erosion လို့ခေါ်လိုက်တာပေါ့နော်အဲ့ဒါတော့ဒီ secondary lesion မှာပါမယ်ပေါ့နော်ဒါအဲ့တော့ခုက primary ပြောနေတဲ့အတွက် erosion ကြောင့်မပါသေးဘူးအဲ့တော့ဒါ blister เนาะအဲ့တော့the flaccid blister now dense blister ကတော့ does not break easily เนาะသူကဘာကြောင့်လဲဆိုရင်ဒီ epidermis ရဲ့အောက်မှာရှိတဲ့အတွက်ကြောင့်မလို့သူက membrane
နည်းနည်းအုပ်ထားတယ်နည်းနည်းအပေါ်မှာအဲထူတယ်ပေါ့နော်အုပ်ထားရဒီလေယာထူတဲ့အခါကျတော့အလွယ်တကူမပေါက်နိုင်ဘူးအဲ့တော့ tense ဖြစ်နေတယ်ပေါ့အဲ့တော့သူ့ကိုဒီ beneath the dermoepidermal junction ဆိုတာဒီနေရာကိုပြောတာနော်အဲ့တော့အဲ့မှာတွေးရတယ်အဲ့တော့ဒီ flaccid blister နဲ့ tense blister နဲ့တွေးတဲ့ disease ရတယ် dermatology မှာမတူပါဘူးအဲ့ဒီတွေ့ကြမလို့ blister မှာဒီနှမျိုးကိုခွဲပြီးတော့ပြောထားတာဖြစ်တယ်နောက် vesicle ဆိုတာကတော့ small blister less than 5 mm နော်သူကဒီ blister လို့ပြောလိုက်ရင်တော့ဒီစောစောကပြောတဲ့ဒီ lesion တွေကတော့ပြောရမယ်ဆိုရင်တော့ bullets လို့ပြောရမှာပေါ့နော်ဘူလေးတွေကိုပြောတာပေါ့နော်ဘူလေးတွေ bullets lesion တွေကိုပြောပြီးတော့ vesicle ကတော့ bullets ထက်သေးတဲ့ဟာတွေပေါ့နော် less than 5 mm ရှိတဲ့ blister lesion တွေကိုကြတော့ vesicle လို့ခေါ်လိုက်တယ်ဥပမာဒီအနက်ပုံစံမှာဆိုလို့ရှိရင်လည်းအဲ့လိုပဲဒီမှာ superficial မှာဖြစ်တဲ့ vesicle လေးတွေရှိလို့ deep seated vesicle လေးတွေလည်းရှိတယ်။အဲ့တော့ deep seated vesicle လေးတွေဆိုရင်ဘယ်လိုမျိုးလဲဆိုရင်ဥပမာဒီ pamphlets ဆိုတာကဒီ eczema တစ်မျိုးပဲเนาะ chronic hand and feet eczema တွေမှာဒါတွေ့ရတဲ့ types တစ်မျိုးပေါ့เนาะသူကဘယ်မှာလဲဆိုရင် hand သူ့ရဲ့သူဖြစ်တဲ့ site ကbumps and sores တွေမှာသူကဖြစ်တာဖြစ်တဲ့အခါကျတော့အဲ့တော့ blister တွေက bumps and sores မှာဖြစ်တဲ့အတွက်ဖြစ်တဲ့အခါမှာဆိုလို့ရှိရင်သူက surrounded by thick permablander hyperkeratosis eczema မှာလည်းသူက hyperkeratosis ကရှိနေတယ်။ငကိုကလေးက bumps and sores ကလည်းဒီတခြားအရေးပြားတွေထပ်ပို့ပြီးတော့ထူတဲ့အခါမှာသူကဒီblister တွေကနော်အဲ့လိုမျိုး vesicle or blister တွေက deep seated နော် deep seated ဖြစ်နေပြီးတော့နည်းနည်းလေးမမာလေးတွေပေါ့နော်အဲ့လိုပုံစံမျိုးအလွယ်တကူလည်းမပေါက်လွယ်ဘူးအထင်းထဲမှာblister ကတော့ရှိနေတယ်ပေါ့နော်အဲ့ဒါတွေကို pamphlets လို့ခေါ်လိုက်တယ်နောက်တစ်ခုကတော့ pustule ပေါ့နော် pustule ဆိုတာကဒီ blister တွေမှာမှ pus or purulent material စီပါတာကို pustule လို့ခေါ်လိုက်တယ်เนาะစောစောကပြောတယ် blister တွေမှာမှာရိုးရိုး serious or ဒီ cellular ဒီ material စီရိုးရိုးဒီ serious discharge တွေပါတဲ့ဟာကိုကြတော့ bullets or vesicle เนาะအဲ့ဒါလို့ခေါ်လိုက်ပြီးတော့အဲ့ဒါနေမှတဖြည်းဖြည်းနဲ့ဒီ debris စီပေါ့เนาะဒီဥပမာဆိုလို့ရှင် infection တွေပေါ့အဓိကပြောရမယ်မြင်အောင်ပြောရရင်တော့ infection တွေမှာဆိုလို့ရှင်ဒါ pus formation တွေဖြစ်လာတယ်အဲ့ဒီခါမှာဆိုလို့ရှင် purulent material စီပါတဲ့ဟာလေးတွေကိုအဲ blister လေးတွေကိုကြတော့ pustule လို့ခေါ်လိုက်တယ်အဲ့တော့ produced by the bacteria or fungal infection ကြောင့်မလို့ဆိုလို့ရှင်တော့ဒါ pustule တွေကိုတွေ့ရတဲ့လိုမျိုးဒီလိုမျိုး pustule လာစီပုံမှာတော့ဒါတမင်ဒီ psoriasis ပုံကိုတမင်ထည့်ထားတာပါเนาะအဲ့တော့ဒီ bacteria စီ fungus တွေမှာပဲ pustule တွေရှိတယ်လို့ထင်နေမှာဆိုလို့ဒီ psoriasis type တစ်ခုဖြစ်တဲ့ဒီ pustular psoriasis ဆိုတဲ့disease မှာဆိုလို့ရှိရင်လည်း skin ဒီ pustule လေးတွေကိုတွေ့ရတယ်เนาะ underlying ဒီ background မှာ erythematous erythematous black spot မှာမှဒီလိုမျိုး pustule လေးတွေကိုတွေ့ရတယ်သူက infection နဲ့မတူတာသူက sterile เนาะဒီသူကတော့ဒီအကောင်ကြီးကတော့ bacteria or fungus ကြောင့်ဖြစ်တာဖြစ်တဲ့ကြောင့်မလို့ဒါ unsterile ပေါ့เนาะသူက purulent pus formation တွေဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကောင်ကတော့ sterile pustule တွေဖြစ်တယ်เนาะအဲ့တော့နောက်တစ်ခုကတော့ cyst cyst ကတော့ close lesion covered by membranous lining အဲ့တော့သူက membrane ဒီ cyst cystic lesion တစ်ခုကဒီအပေါ်မှာ membranous lining တစ်ခုနဲ့အုပ်ထားတယ်ပေါ့နော်ဒါပေမဲ့သူကဟိုအမြဲတမ်းကြီးဒီ skin ရဲ့အပေါ်မှာ elevation ရှိချင်မှာရှိမယ်အဲ့တော့သူက covering ကဆိုလို့ရှင်သူ့ရဲ့အပေါ်မှာ membranous lining ကဆိုလို့ရှင် epithelial or connective tissueဒီဆိုလို့ရှိရင်တော့ epidermis လို့ခေါ်လိုက်ပြီးတော့fluid တွေပါမယ်ဆိုလို့ရှိရင်တော့ဒီ sweat gland တွေအဖြစ်တဲ့ဒီ acrine hydrocystoma ပေါ့နော်အဲ့ဒါတွေကို cyst လို့ cystic lesion တွေလို့ခေါ်လိုက်တယ်ဒီပုံမှာတော့ cystic hydradenoma ကို hydradenoma ကိုပြထားတာဖြစ်တယ်အဲ့တော့ဒီပုံကတော့အပေါ်ဆုံးကပုံကတော့ဒီ pustule ရဲ့ cyst ရဲ့hui ကတော့နောက်ထပ်အခုနောက် next slide တခုမှာဒါပြောမိဟာပေါ့နော်အဲ့ဒါတွေကိုပြထားတာဖြစ်တယ်
ဝေးပေါ့နော်ဝေးဆိုတာကတော့မြန်မာလိုကတော့အင်ပြင်လိုမျိုးပြောရမှာပေါ့နော်အင်ပြင်လိုမျိုးသူက synonymous with urticaria လို့လည်းပြောတယ်အဲ့တော့သူကlocalized edema တခုပဲเนาะ localized edema တခုပဲအဲ့တော့သူက short period of time ဒီ within 24 hour အတွင်းမှာဒါမဟုတ်လို့ရှိရင်ဒီ나이အနည်းငယ်အတွင်းမှာပေါ့เนาะသူကပြန်ပြီးတော့ပျောက်သွားတယ်เนาะအမြင်ပြန်ပြီးတော့ပျောက်သွားတယ်အဲ့တော့ urticaria lesion တွေဆိုလို့အဲ့လိုပဲလीအင်ပြင်ကထလာတယ်ခဏနေလို့ရှိရင်3-4 နာရီလောက်ကြာလို့ရှင်ပြန်ပြောက်သွားတယ်ပေါ့เนาะခဏတစ်ပြုတ်ဒီ hyper sensitivity ဖြစ်လို့ပဲဖြစ်ဖြစ်เนาะတခုခုနဲ့မတည့်တာလို့ပါလို့အဲ့လိုမျိုးဖြစ်တဲ့အခါမှာ inflammation edema ခဏရပြီးတော့ပြီးတော့ခါကျတော့ခဏနေတော့ချက်ချင်းပဲပြန်ပြီးတော့ကြာသွားပြီးတော့ပြန်ပြောက်သွားတဲ့ဟာတွေဒါ wheeze လို့ခေါ်တယ်ပေါ့เนาะအဲ့တော့သူက light pink or slightly elevated followed by itchy and heat without scarring เนาะအဲ့တော့ဒီ edema ဒီလို localize edema ရရင်အဲ့ဒါပြီးတော့သူတို့ကရားတယ်ဒါမှအကြောင်းမျိုးကုတ်ထားတဲ့ခါမှာဒီမှာဆိုလို့ရှင်ဒါရဲနေတယ်ပေါ့နော်အဲ့တော့ scarring မကျန်ဘူးကခဏနေပြန်ပြောက်သွားတယ်ဘာမှဟိုခြေရာလက်ရာမကျန်ဘူးပေါ့နော်အဲဒါကို we လို့ခေါ်ဒါလေးကတော့သူ့ရဲ့ reference list လေးကိုထည့်ထားတာပါဒီနေ့ mini lecture လေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်